အလုံးမမင်ငါပါ UK Messi ရဲ့ Facebook နဲ့ YouTube Channel ကနေကြိုးစားပါတယ်။ဒါအခုကျွန်တော်တော့ဒါ Newcastle ပေါ့ဗျာ Newcastle ကျွန်တော်ရောက်နေတော့ပေါ့။ချိန်ထဲမှာပဲဒါ Paris Saint-Germain ရဲ့ Leo Messi အချောင်းကိုဆက်ပြီးတော့ follow လုပ်ရမယ်ဆိုရင်တော့ဒါ Messi က PSG ကိုမင်းညကပြောင်းသွားတယ်။ ยาวตั้วๆปีขึ้นมาเบ BFC ค่าချက်ชิ้นကိုအကျိုးမြတ်ရရှိခံစားနေရပြီအဲ့ဒါကဘာလဲဆိုတော့အသက်34နှစ်ရွယ်ရှိသေးဒါအာဂျင်တီးနားစူပါစတာကို BFC ကခေါ်ယူလိုက်ပြီးมาတော့ဒါချက်ချင်းဆိုသလို respond တွေ့လာရတယ်အဲ့ဒါကဘာလဲဆိုတော့ဒါ ခုတနေ့ကဆိုရင်ပေးသက်တိမ်းပေါင်းများဆိုပါပေါ့ဒါတိမ်းချီတဲ့ပေးသက်တွေဟာဘယ်တိစိတ်ချမရဲ့အင်ကွင်ဖြစ်တဲ့ပါတီခရန့်စကိတ်မှာရှောင်းနေတယ်လေးစစ်မှာစောင်းနေလူတွေလည်းအများကြီးအိုက်ထက်မှာမက်ဆီကိုတေချာပေါက်သူတို့မျိုးဝါထစ်ထင်တွေးသွားပြီးတဲ့အချိန်မှာဒါညာပိုင်းမှာနောက်ထပ်ရီအက်ရှင်ရှိတယ်အထူးသဖြင့် PSG ကတော်တော်လေးကိုစောက်ပြီးတော့မှာညာ၁၀နှစ်လောက်ကြာမှာမက်ဆီကိုကျောနံပါတ်30နဲ့တရားဝင်ထုတ်ပြန်စာညာသွားတယ်တရားဝင်ထုတ်ပြန်စာညာသွားပြီးပြီးချင်းမှာပဲဒါ PSG အသိရေး website မှာသူပြန်သူတို့ရဲ့ website မှာမက်ဆီရဲ့ jersey တွေကိုစတင်ရောင်းချတယ်ဆိုတော့ကျွန်တော်တို့ UK सनोज चेन ည7ថ្ងៃပဝင်ကျင်လောက်ဒါပြင်သစ်မှာဆိုရင်တော့7ថ្ងៃပဝင်ကျင်လောက်ရှိပြီဒါ PSG ကည6ថ្ងៃ25မှာမက်ဆီကိုကျောနံပါတ်30နဲ့စပြီးတော့အဲ့မတိုင်ခင်တည်းကလိဖြစ်နေတာကျောနံပါတ်30နဲ့ဒါပေမဲ့ကျောနံပါတ်30နဲ့စပြီးဂျင်ညာတဲ့အချိန် UK सनोज चेन 65အဲ7ថ្ងៃပဝင်ကျင်ပေါ့ အဲ့အဲ့လောက်မှစပြီးတော့ဘီအက်ချီရဲ့ဂျယ်စီတွေစရောင်းနေနံပါတ်30ပါတဲ့ဂျယ်စီစရောင်းနေခါမှာအွန်လိုင်းမှာသူတို့စရောင်းနေအခြေဘယ်လိုပြောမလဲအွန်လိုင်းမှာ5မိနစ်အတွင်းကိုဂျယ်စီပေါင်းတသိန်းခွဲကျော်ချက်ချင်းရောင်းလိုက်ရတယ်ဆိုတော့တသိန်းခွဲကကျွန်တော်ပြောပြလို့ရှိရင်ဘလောက်လဲဆိုတော့ဂျယ်စီ30ကိုယူရိုတထည့်ကိုယူရို110ရှိတယ်ဗျမြန်မာငွေနဲ့ပေါင်နဲ့တွက်ရင်ပေါင်100လောက်ရှိတယ်ပေါင်100ဆိုမြန်မာငွေ9000 2000ကျော်3000ပေါ့ထားပါတော့ အဲမြမငွေ၂သိန်းခွဲလောက်ပဲထားသူတို့ jersey တသိန်းခွဲကို PSG က5မိနစ်အတွင်း website မှာလုံးဝရောင်းရရပြီးတော့ website က crash ဖြစ်သွားတယ် crash ဖြစ်သွားလို့နောက်ဆုံးမှဒါစူတောက်ဖြစ်ပြီးတော့ညာဘက်မှာ order ကလုံးဝပိတ်သွားတယ်အဲ့ဒါနဲ့ညာဘက်မှာ mobile လိုက်ရတဲ့ပိတ်သက်တွေကသူတို့ရဲ့ဒီ Paris မှာရှိတဲ့သူတို့ရဲ့ suit store မှာတွားပြီးတော့တွားပြီးတန်းစီကြတယ်ဒါတချို့ဆိုရင်6နိုင်လောက်တည်းဆက်ပြီးတော့ထိတ်ဆုံးမှတန်းစားစီနေသူတို့ jersey တွေကိုစရောင်းတာပေါ့သူတို့ jersey စရောင်းတာက store ဖွင့်တဲ့အချိန်ကမနေ့6နိုင်မှ ကိုနိုင်ကျိုကျိုစင်တိုင်းလောက်မှာစပွင့်တာအဲ့မှာ PSG အသင်းရဲ့ jersey ရဲ့ဒါစိုင်းမှာရှိတဲ့ jersey အားလုံးဟာ Messi jersey အားလုံးเนาะဆိုတော့က Messi jersey ကဟိုရောက်မှာ print လောက်တာဗျာသူတို့မှာကအရင်တည်းကအိမ်ကွင်းဝေးကွင်း jersey အားလုံး plain တွေအများကြီးရှိတယ်အဲ့ဒါကိုနံပါတ်30ပါတဲ့ jersey ကိုဒါနံပါတ်30ဆိုတဲ့နံပါတ်နဲ့ Messi ဆိုတဲ့နံပါတ်စာသား countplot သွားတဲ့အထည်ကိုဒါ minute 90အတွင်းမှာအပြီးရောက်လိုက်ရတယ်ဆိုတော့ PSG ဘက်ကအခုလောလောဆယ်မှာနောက်ထပ် order တွေထုတ်ထားတယ် Wolwy မှာသူတို့စပြီးတော့ဖြတ်မယ် Wolwy မှာဖြတ်မယ်ဆိုရင်အခုလောလောဆယ်မှာဘလောက် ठी မျောင်းမလဲ Paris Saint-Germain ကနာ9နဲ့သူတို့ကွန်ထရက်ချုပ်ထားတာက2019ခုနှစ်တုန်းက2023အထိကိုဒါတနစ်ကိုယူရို89တန်းနဲ့ပဲသူတို့သတ်တန်းတိုးထားတာယူရို89တော့မဟုတ်ပြီကျွန်တော်သိတော့ကအဲကောင်80တန်းရောက်တယ်ဟုတ်တယ်ဟုတ်တယ်တနစ်ကိုယူရို80နဲ့စာချုပ်ချုပ်ထားတာဆိုတော့အခုစာချုပ်အသက်ကို BSC က9နဲ့ပြန်ပြီးစပြီးဆွေးနွေးဖို့လုပ်တယ်ဆိုတော့ဆွေးနွေးတဲ့အခါမှာလောက်ဘလောက် ठी တိုးသွားမလဲပေါ့ဘာစီလိုနာကမက်ဆီ ကိုဘလိုပြောမလဲရောင်းထုတ်လိုက်တဲ့အတွက်ကြောင့်ထွက်ခွာခွင့်ပေးလိုက်တဲ့အတွက်ကြောင့်တို့ရဲ့ sponsor D ရဲ့ဒါ sponsorship D မှာ98တန်းจ์သွားတယ်တဖက်ပါလေ jersey ရောင်းရငွေရဲ့ ဒါတူဂျာစီအလုံးကြီးပဲရောင်းအောင်ဝေရဲ့ဒါတစ်နှစ်ကို55ဒံကာနေတခြားမာချန်ဒိုက်စ်တွေရောင်းတာတွေမပါသေးဘူးဘာစီလိုနာကထိုးချသွားတဲ့အချိန် PSG ကအွန်လိုင်းမှာ5မိနစ်အတွင်းကိုဂျာစီပေါင်းတစ်သိန်းခွဲချိုကိုချက်ချင်းစိုးတော့ဖြစ်သွားတယ်အခု Paris မြို့မှာရှိတဲ့ official store တွေအလုံးဟာစိုးတော့ဖြစ်သွားပြီမိနစ်20အတွင်းစိုးတော့ဖြစ်သွားတယ်ဆိုတော့အဓိကကဂျာစီတွေကသူတို့မှာပေါ်တယ်ဒါပေမဲ့ Messi ဆိုတဲ့စာသားနဲ့နံမင်နဲ့ညမတ်3000နဲ့ဟာလုံးဝမရှိတော့ဘူး so bch ကတခြားအ డి ကိုဆက်ရောင်းပေးမဲ့မက်ဆီဟာကတော့လုံးဝစိုးတော့ဖြစ်သွားတဲ့ကြောင်းဂျီညာရတယ်ဆိုတော့ဒါမနေညာကမှဒီဂျီညာရတဲ့ကစားသမားကိုမနဲ့ပိုင်းမှာဒီလုံးဝကိုစိုးတော့ဖြစ်သွားသလို world wide ဖျက်ပြီးတဲ့အချိန်မှာ bch ဘက်က saves ဘယ်လောက်ထိရမှာလဲဘယ်လိုရမှာလဲသူတို့ဘက်က saves ကအခုဘာစီလိုနာမှာရတာက45တန်းဆိုရင်သူတို့အနည်းဆုံးမရဘူးဆိုရင်တော့တန်း90တရာပတ်ဝန်းကျင်ရအောင်ပါဒီကြားထဲမှာနောက်ထပ်ဘေးရလိုက်ပါရှိမှာဘာဖြစ်ဖြစ်ဒါပယ်ရစ်ဆန်ဂျာမိုင်းတူအခုဆပြီးတော့ဒါ bch ဥက္ခရာဖြစ်သူကပိုင်ရှင်ဖြစ်သူက ไนเน่သူတို့2019ကတိုးထားတဲ့တပ် दान ကိုဒါအစ်စ်ပြန်လဲပြောင်းလဲပြီးတော့ဒါတိုးဖို့စပြီးတော့ negotiate လုပ်မယ် business ရအောင်ဘာကြောင့်လဲဆိုတော့မာရိုချီမမက်ဆီရောက်လာပြီအဲ့အတွက်ကြောင့်ငါတို့ပြီးခဲ့တဲ့နှစ်ကยูโรတန်း80နဲ့ချုပ်ထားတဲ့ดีကိုပြန်ပြောင်းမယ်လို့ပြောထားတယ်ဘာကြောင့်လဲဆိုတော့ဘာစီလိုနာကไนเน่တပ် दान တပ် दान အဟောင်းပေါ့ဗျာတပ် दान အဟောင်းကဒါတပ် दान အဟောင်းကဘယ်လိုပြောမလဲဒီတပ် दान အဟောင်းကဘယ်လိုပြောမလဲအဟောင်းကဒီအဟောင်းကိုတနစ်ကိုတန်းတရပေးထားတယ် ဆိုတော့ဒါလက်ရှိပေါ့အခုလက်ရှိမှာ PSG က Air Jordan ပေါ့ဒါ Nike ကနေ special ထုတ်ထားတဲ့ Air Jordan ပေါ့ဒါလူများတွေက Nike ပဲပါတာဒါပေမဲ့ PSG က Air Jordan Air Jordan စားက Jordan Air Jordan ဆိုပြီးတော့ special edition သူတို့ထုတ်ထားတာဒါ PSG jersey ပေါ့ဒါ PSG ဘက်ကအခုလုံးဝကိုစိုးတောက်ဖြစ်ပြီးတော့အရန်ကိုအရန်ဟာဖြစ်နေပြီဆိုတော့အခု PSG ရဲ့ jersey မှာကျွန်တော်တို့အားလုံးတွေ့ရမှာပေါ့ Air Jordan ဆိုတဲ့ logo လေးရှိတယ် Nike ຫມုံနေတယ်အဲ့ဒါကဘာလဲဆိုတော့ PSG ကဒါ Chicago Bulls ရဲ့နာမည်ကျော် Superstar Basketball သမားဖြစ်တဲ့ ဒါဒီမိုက်ကယ်ဂျော်ဒန်ကိုဂုံပြပြီးတော့သူထောက်ထားတာမိုက်ကယ်ဂျော်ဒန်ကိုဂုံပြပြီးထောက်ထားတာဗောဒါဒါဆိုတော့အေဂျော်ဒန်ဆိုတဲ့ပုံစံနဲ့နောက်ပိုင်းမှာထပ်ထောက်ထားတယ်ဆိုတော့ဒါလက်ရှိမှာ PSG စပွန်ဆာက Nike ဘုံပဲ ਨੇ ဂျော်ဒန်ပုံလေးဖြစ်နေတွေ့တယ်မလားအဲ့ဒါကအခုလက်ရှိမှာအရန်ကိုရောင်းရတယ်ဒါမက်ဆီရဲ့ဂျာစီဘလောက်ရောင်းရမှာ ဘလောက်တိဝင်ဝင်ရမယ် Paris Saint-Germain ကဒါ BSC အသင်းအတွက်သူတို့ရဲ့ jersey sponsor ကို Nine နဲ့ negotiate ပြန်လုပ်ပြီးတော့ contract အသစ်အသစ်မဟုတ်ရင်တော့မက်ဆီကွန်ထရက်ကိုပြန်ပြီးတော့တိုးတောင်းနိုင်တဲ့ upgrade လုပ်ရတဲ့ကွန်ထရက်မျိုးကိုစပြီးဆွေးနွေးမှုလုပ်နေပြီဆိုတော့ Messi ကအခုတစ်ရက်တောင်မရှိသေးဘူးပြားမင်းညာကနေမနှစ်ပိုင်းအတွင်းအပိုင်းအတွင်းမင်းညာတော့မှတော်တော်လေးနောက်ကျတဲ့အပိုင်းံနေ PSG ကိုချက်ချင်းကြီးကိုဝင်ငွေတွေအများကြီးတိုးအောင်လုပ်သူတို့ Instagram တွေ Facebook တွေနဲ့ social media တွေမှာလည်းတဟုန်တိုး follower တွေအများကြီးတိုးတက်လာပြီဒါဒါကိုကြီးကြီးအဖြစ်ဒါ yes ဂျို့အတွက်ကိုင်းပြင်ပမာဒီမက်ဆီရဲ့အရှိန်ဟာဘယ်လောက်ကြီးပြီးတော့သူတို့အတွက်ဘယ်လောက်ထိအချိုးမြတ်ရနိုင်ပြီလဲဒါကြောင့်ဒါမနေ့ကမက်ဆီနဲ့တွေ့ဆုံတဲ့အချိန်မှာအတင်းပါရှင်ဖြစ်သူဟာအရန်ကိုဒါဖတ်ပြီးတော့ဒါမက်ဆီကိုအရန်ကိုတော့သဘောချပြီးတော့ခြေနက်နေတဲ့ရုပ်မျိုးကို쫓ကြရတယ်ဒါမက်ဆီရဲ့အဖတ်လို့ပြောမှာပါဒါပိသက်ဒီနေရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမီလေးတွေကိုကိုယ့်ဘာမှဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ဘုံအောင်ရမြည်